ိုကဟိုအလင်းရောင်ဆိုပြီးဖြစ်လာတာဒါအကောရဲ့ဟိုစင်တင်ပေးမှုကြောင့်ပဲဖြစ်လာတာပြီးတော့ဒီနာမည်ကိုရိုင်းကိုကလည်းကိုချမန်းကိုရိုင်းပေးထားတဲ့နာမည်ပေါ့နော်မမားတို့ရောပပားတို့ရောရှေ့မှာနေရုံမြငူတော့ကိုကိုရိုင်းလည်းလိုက်ငုံမိရဲ့တကယ်လည်းရင်နေရပါတယ်အကောရဲ့စိတ်မာတာတွေအကောရဲ့ဟိုသူမိသားစုပေါ်မှာတည်ရတာတွေအဲ့ဒါကြီးမြင်ရတော့စိတ်မကောင်းဘူးဘာမှသိပြီးမမှတ်မိတော့ဘူးပေါ့နော်ဆိုတော့ဒါမဲ့ကိုရောက်တော့ကြတော့အကောကောဆိုပြီးခေါ်လိုက်တော့မျိုးလုံးဖွင့်လာဖွင့်လာပြီးတော့ကျွန်တော်ဘယ်သူလဲတည်လာလို့ဆိုတော့ပြီးတော့အလင်းရအောင်တဲ့ဆိုပြီးပြောမနေ့ကအဲကျွန်တော် guest house ရဲ့ကြော်ပေးဝဲပေါ့နော်ကြော်ပေးဝဲပြီးတော့ဟိုအမကမအဝေရကျွန်တော်ဟိုအကောအချင်းနေမကောင်းမှုဆိုပြီးခေါ်နေတာပေါ့နော်ကျွန်တော်လည်းအလုံးမအားတဲ့ဂျာတွေကနေဟိုမသွားဖြစ်တာမသွားဖြစ်သေးတော့ဒီနေ့တော့ငါရအောင်သွားမှရမယ်ပေါ့နော်ဘာလို့ဆိုတော့ခီးလည်းသွားကိုသွားအောင်မှဖြစ်တဲ့အတွက်အကောအချင်းနေတော့သွားကြည့်မှရမယ်ဆိုပြီးတော့သွားကြည့်ဖြစ်တာသွားကြည့်ဖြစ်တဲ့အချိန်မှာဆေးကန်းနဲ့ဝင်ဝင်ပြီးကျန်မအဲ့လိုကျွန်တော်တို့ရဲ့ဟို relation ကအကောရုံးနဲ့ relation ကဘယ်လိုပြောရမလဲအဲ့လိုတကယ်ကို family type ပုံစံမျိုးပေါ့နော်ဟိုအလို့မတွေးပြကြတာပဲရှိတာဆိုတော့အမဝန်းနေနေရတူရောအဲ့လိုအဲ့လိုမခံစားနိုင်အောင်တဲ့မလားဟိုအကောဟိုနေမိဟိုမမီတော့ဟိုထင်တာပေါ့နော်အမရဲ့ယူဆုံးမရပေါ့နော်ပြီးတော့မနေ့ကဆိုလဲဟိုဟာတော့ပေါ့နော်မမားတို့ရောပပားတို့ရောရှေ့မှာနေရုံမြငူတော့ကိုကိုရိုင်းလည်းလိုက်ငုံမိရဲ့တကယ်လည်းရင်နေရပါတယ်အကောရဲ့စိတ်မာတာတွေအကောရဲ့ဟိုသူမိသားစုပေါ်မှာတည်ရတာတွေအဲ့ဒါကြီးမြင်ရတော့စိတ်မကောင်းဘူးဒါပေမဲ့လည်းအကောအဲ့လိုမျိုးဝေဒနာခံစားနေရမြင်တော့လည်းဟိုဒါမိသားစုဝင်နေဆိုပို့ပြီးတော့ခံစားရမှာပေါ့နော်ဒါကျွန်တော်တို့ခံစားရတာတစ်ပို့ပြီးအစတရားမကခံစားရမယ်ဒါပေမဲ့အခုတော့အကောဒါဟိုပေါ့ဒါဒီဝေနာတွေကနေအမြန်ဆုံးလွတ်သွားတယ်လို့ပဲအဲကောင်းသွားတယ်လို့ပဲပြောလင့်ပါတယ်ဒီနေ့ကတော့ကြည့်တဲ့ခါမှာဒါရောက်သွားတဲ့ခါမှာလည်းဘယ်လိုဖြစ်နေလဲကိုတဲ့အဲ့လို connect တွေပါရလိုက်သေးတာရလိုက်တယ်အမငိုပြီးပြောတာပေါ့နော်နေအောင်နေလာတော့လာဟိုမိရောမိရဒါပေမဲ့အကောကဘာမှတိတ်ပြီးတော့မမှတ်မိတော့ဘူးပေါ့နော်ဆိုတော့ဒါမဲ့ကိုရောက်တော့ကြတော့အကောကောဆိုပြီးခေါ်လိုက်တော့မျိုးလုံးဖွင့်လာဖွင့်လာပြီးတော့ကျွန်တော်ဘယ်သူလဲတည်လာလို့ဆိုတော့ခဏလေးတော့နည်းနည်းလေးတလေးတော့ဖြစ်တာပေါ့နော်ပြီးတော့အလင်းရအောင်တဲ့ဆိုပြီးပြောပြီးတော့တော်တော်လေးနေတော့သူလဲသူဝေဒနာခံစားနေရတဲ့ဟာနဲ့သူပြန်ပြီးတော့ခဏပြန်မျောသွားပုံရတယ်ပေါ့နော်သူမှလည်းအသက်ကိုမနေတော်တော်ရှူနေရခက်ခဲဖြစ်နေအဲ့ကြားထဲမှာနောက်ထပ်ထပ်ပြီးတတိယလာတော့လေးအောင်ပြန်သွားပြီလားတဲ့ဆိုတော့အဲ့အရာလေးကိုစိတ်မကောင်းကောကကြာပြီကြာပြီကျွန်တော်ဒီရှေ့အမားတို့ရောအကောကိုယ်တိုင်မှာပြောပြတဲ့ပုံရသူတို့ဒီထိုင်ဝမ်နေပြန်လာတာကိုကဆရာဝန်ကဟိုလက်လျှော့ထားတယ်ပေါ့နော်လက်လျှော့ထားတော့အကောကမြမကြီးမှာပဲသူပြန်ပြီးနေခြင်းတယ်ဆိုတဲ့စိတ်နဲ့ပဲသူပြန်လာတာပြန်လာပြီးတော့ဒါသူအကောင်းဆုံးသူတရေတရေသူကိုယ်တိုင်လဲ Facebook မှာတောက်လျှောက်သူအခုလိုမျိုးစေယုံနေပြန်တက်ခဲ့ရခြင်းအတိသူတောက်လျှောက်စိတ်ကိုသူတင်းထားပြီးတော့သူအသက်ရှင်မယ်ဆိုတဲ့စိတ်နဲ့အဲ့လိုအားတင်းထားတာပေါ့နော်အဲ့ဒါကိုလည်းကိုယ်တိုင်လဲမြင်ရတယ်ကိုယ်တိုင်လဲတောက်လျှောက်အကောကိုသွားသွားပြီးတော့ Messenger ကနေအားပေးဖြစ်တယ်ဟုတ်ဖြစ်တယ်ဒါပေမဲ့ပေါ့ကံပေါ့နော်ကံလို့လည်းပြောလို့ရသလိုဒါအကောရဲ့ဒါဝေနာတွေကနေပြီးတော့အကောင်းဘက်ကတွေ့ရင်လည်းဟိုသူ့အတွက်အကောင်းတွေဖြစ်သွားတယ်လို့ပဲဟိုတော့မှတ်ရမှာပေါ့နော်အမှန်တိုင်းပြောရင်ကျွန်တော်ကမနေ့မနက်ကသွားတွေ့တာမနေ့မနက်ကသွားတွေ့တဲ့အချိန်မှာတဲ့အဲ့လိုအကောကတော်တော်အသိစိတ်ရှိရလို့ပြောရမှာပေါ့နော်ဟိုသူများတွေဆိုဒီဝေဒနာခံစားနေရတဲ့အချိန်ဆိုဘာမှအကုန်လုံးအမှုမဲ့မဲ့မဲ့ဘာမှမမှတ်မိတော့ဘောနော်ဒါပေမဲ့ तू ကတော့တကယ်ကိုဟို तू ထွက်မသွားခင်မှာဟိုမမားတို့ပပားတို့လည်းဖတ်ပြီးတော့နှုတ်ဆက်တယ်ကျွန်တော်ကိုယ်တိုင်ကလည်းမနေ့ကလည်းဒီအခုခီးလာမယ့်ဟာရော
ပင်တရားသွားမဲ့ဟာတွေရောနဲ့တောက်လျှောက်ခြားလက်ပဲရမ်းနေရဆိုအကောပြီးတော့ညာဘိုင်းတော့ငါသွားတွေ့မယ်ပေါ့နော်သွားတွေ့ရုံမယ်ဆိုပြီးတော့အမှန်ထားတာဒါပေမဲ့မနေ့ကအလုပ်လုပ်ပြီးတဲ့အချိန်ကလည်း10နာရီလောက်မှပြီးတာရဲ့ပြီးမနေ့က၄ဝင်းက၄နာရီခွဲလောက်ပြန်ဆင်းရမယ်ဟာရဲ့နဲ့ဆိုတော့မှတ်မိတော့မတွေ့လိုက်ရအောင်တစ်ချိန်နောက်ဆုံးတစ်ချိန်နေနေပဲတွေ့လိုက်ရအောင်ပေါ့နော်အဲ့အတွက်တော့လည်းအကောအတွက်တကယ်ကိုတောင်းမကြည့်သလိုလက်ခံစားရပါတယ်အညီမရဲ့စင်တင်ပေးတာကတော့ဘယ်လိုပြောရမလဲအကူကဟိုအလင်းအောင်ဆိုပြီးဖြစ်လာတာဒါအကောရဲ့ဟိုစင်တင်ပေးမှုကြောင့်ပဲဖြစ်လာတာပြီးတော့ဒီနာမည်ကိုရိုင်းကိုကလည်းဟိုကိုချမန်းကိုရိုင်းပေးထားတဲ့နာမည်ပေါ့နော်နာမည်အလင်းအောင်ဆိုပြီးသူကိုရိုင်းပေးထားပြီးတော့အခုဒီလိုမျိုးရိုက်ကူးရေးတွေလုပ်နိုင်အောင်အခုလိုမျိုးဟိုပရိသတ်အားပြည့်ရဲ့နေရာထိရောက်လာအောင်ကတော့ဘယ်သူမှစဉ်းစားမပေးဘူးဆိုကျွန်တော်တို့မှစူးစမ်းပိုင်ခွင့်လည်းမရှိဘူးအခွင့်အရေးလည်းမရှိဘူးအဲ့လိုမျိုးနေရာကနေပြီးတော့မှဟိုကိုမင်းမြတ်တို့ကိုသူရိယတို့စင်တင်ပေးပြီးရဲ့နောက်မှာမော်ဂနီရဲ့နောက်ထပ်စတုတ္တရမြောက်စင်တင်မင်းသားဆိုပြီးတော့သူမိတ်ဆက်ပေးလိုက်တာမိတ်ဆက်ပေးပြီးတော့သူတို့ထုတ်လို့ရတယ်ပြီးတော့ကားတွေပေါ့နော်ကျွန်တော်နဲ့လိုက်မဲ့ကားတွေသူရိုက်ပေးခဲ့တာပေါ့နော်အဲ့နောက်ပိုင်းမှာကျွန်တော်အလုပ်တွေလုပ်လာရတာဆိုတော့ဒါအကောရဲ့တုံးက 100% ထောက်ပံ့မှုလို့ပြောရမှာပေါ့ဟုတ်ကဲ့အလင်းအောင်ဒါဒီမေးခွန်းကတော့ကျွန်တော်ဖြေဘူးပါတယ်ဟိုဒီကျွန်တော်နာမည်ပေးမဲ့အချိန်မှာမမက်ရကျွန်တော်ကမန်လေးမှာပဲရှိနေသေးတာဘာလို့လဲဆိုတော့ကျွန်တော်ကဟိုအလုပ်တွေတိတ်မလုပ်ရသေးဘူးကျွန်တော်မော်ရယ်အနေနဲ့ပဲရှိနေသေးတဲ့အချိန်မှာမန်လေးမှာအကောကတော့ပြင်ဦးလင်မှာကားရိုက်နေတာကားရိုက်နေရင်လည်းအဲ့ဒါငါနဲ့တွေ့တယ်နေမစဉ်းစားပြီးွားပြီရဲ့ဇေယရုတဲ့ဇေယရုသဗ္ဗမင်္ဂလာတဲ့အဲ့ဒီတွေ့တယ်နေဇေယရုဆိုရင်နာမည်ပေးလိုက်တယ်အခုတော့ဇေယရူကြီးတော့မကြိုက်ဘူးပေါ့နော်အရင်မြန်မာဆန်နေပေါ့နော်ကျွန်တော်အဲ့လိုနာမည်ကြီးတော့မကြိုက်ဘူးဆိုတော့အေးရခဏလေးငါစဉ်းစားလိုက်တယ်ဘာပြီးရင်ကောင်းမလဲသူကအခုလိုဘေးရင်ရတရနဲ့ပေးတာလည်းမဟုတ်ပဲနဲ့စဉ်းစားအလင်းအောင်ရောတဲ့ဆိုအာအလင်းအောင်အလင်းအောင်အလင်းအောင်ပေါ့နော်အလင်းအောင်ကဒူနာမည်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းအတကယ်လို့အလင်းအောင်မကောင်းလို့အပြုတ်ပြီးလင်းအောင်ဆိုရင်တော့လည်းမဆိုးတော့မဆိုးခေါ်လို့ကောင်းတယ်မှတ်လို့လွယ်မယ်ပေါ့နော်အလင်းအောင်ဆိုတာလည်းမှတ်လို့ကောင်းမဲ့လွယ်တဲ့နာမည်တစ်ခုပဲဆိုတော့လိုက်မဲ့ထင်နေဆိုပြီးတော့ကျွန်တော်ကယူလိုက်တာအကောဒီတိုင်းပဲဟိုပန်းပီးနေမှလည်းမေးရမို့ရန်ရမှလည်းပြရမို့ဒါသူတင်မဲ့မင်းသားတော့တော်တော်နေမဲ့စဉ်းစားပြီးတော့သူအကောကအရင်မျှော်မြင်ကြည့်ပါတယ်ဟိုဘာလို့လဲဆိုတော့ဒီရုပ်ရှင်လောကမှာဆိုပုံမှန်တမင်ရိုးကြဖြစ်နေတဲ့အချိန်မှာတောင်မှဟိုသူ risk ယူပြီးတော့ရုပ်ရှင်ကားတကားကိုဟိုဒီမှာမင်းသားအစ်စ်ကိုတင်ပြီးတော့ရိုက်ဖို့ဆိုတာအရင်အဲ့ကာလမှာအရင်ကိုမလွယ်တဲ့ခက်ပေါ့နော်ကျွန်တော်ကိုတင်တဲ့အချိန်ညီမဲ့သူရိုက်တယ်သူလုတ်ချင်တာကိုလုတ်တယ်သူယုံကြည်တယ်သူဖန်တီးတဲ့အရာတူကအောင်မြင်မယ်ဆိုတာလည်းယုံကြည်တယ်အဲ့လိုလုတ်တာပေါ့နော်ကောင်းရသူတွေလာဖို့ဆိုတာတည်းအကောကဟိုတကယ်ကိုဟိုကောင်းရပုံပွားကိုရောက်မှာပါဘာလို့လဲဆိုတော့အကောကဟိုမိဘပေါ်မှာလည်းဟိုတည်တတ်တယ်ကျွန်တော်တို့တောက်လျှောက်ရှိလာခဲ့တဲ့တက်တန်းလျှောက်မှာလည်းမမားတို့ပပါတို့ပေါ်မှာလည်းယူတည်တယ်အဲပြီးတော့ဒီအခုနေမကောင်းဖြစ်နေတဲ့အချိန်မှာလည်းဒါမှသူမမားတို့ပပါတို့ပေါ်မှာချစ်တဲ့အချစ်တွေလည်းမြင်ရတယ်အဲပြီးတော့ဒူတိုင်းပုံမှာလည်းသူစေနာထားတယ်ကျွန်တော်တို့လည်းဆိုငယ်တော့ဟိုလူငယ်တဘာဝအရာပေါ်ရဲ့စိတ်ပုံမှာစိတ်ဆူးစိတ်ကောက်တွေရှိခဲ့ပေမဲ့လည်းသူ့ရဲ့တကယ်စိတ်ရင်းကတကယ်ကိုဖြူလဲဖြူစင်တယ်လူတဘာဝပုံမှာဘာမှအညွတ်အကားလည်းမရှိဘူးပေါ့နော်ဆိုတော့အကောဟိုကောင်းရပုံမှာတော့တကယ်ကိုရောက်မှာပါ